ပတ်မှချူကြလာငါအမေမွေးကလေးကပါလာတဲ့ယူပါပါကွာငါအတွက်အသုံးမွေနဲ့လှည့်စားမှုရာဝတ္ထုတွေကိုသူတို့ကယူလာတာပါဘွာခီလန်းမှာငါဖြစ်ကခိတ္တနာကိုကြားတဲ့ဘူတာပါလားနောက်ဆုံးတော့သိရတာဒီဘွားမှာတန်ဖိုးမဲ့တဲ့ငါကမဟုရဘွားသမားခတ်သမှုတွေကြားထဲမှာချိုတက်ရှိမလားလို့ရှာမိပါတယ်တွေးခဲ့မယ်ဆိုရင်တော့မင်းကိုကျွေးဖို့ငုံငါရှာပြီးတော့လာမိမှာပဲပြုံးနေပေမဲ့ရှင်ပတ်ထဲမှာကြီးမားတဲ့အနာရှိပါတယ်မင်းမှာဆိုးလို့စင်းတဲ့ပဲနေရင်အနာရှိတာတော့အခုငါမသိပါပဲယုံချစ်ဆိုတဲ့အရာကိုလူတိုင်းကတန်တန်ဆွဲဖတ်တွေ့ဘူးတာငါဘက်ကမကြည့်နဲ့နေပြောပါသေးတော့ငါရဲ့မျက်ွယ်တစ်ခုမှဆွတ်လို့ပြီးတော့ပေးစားတဲ့အချက်ကိုလူတွေကအခုပြက်ရဲ့ပြူတာမနှက်တိုင်းမင်းနှုတ်ခမ်းလေးနဲ့တီးတွေ့တယ်ဖြစ်ချင်ဆုံးရာသွန်းတက်တစ်ခုပါခံစားမှုတွေတွေ့တစ်ပိုင်းနဲ့နန်းရံမို့ဖုံဖုံပြီးတိရဒီစိတ်နဲ့ကြားနေမှာငါသက်နဲ့မျက်ရည်တွေဒီလောကမှာရှိနေသမျှပျော်ရွှင်မှုတွေရှိနေတဲ့ဓာတ်ဒီဆောင်ပေါ်ကစာတန်းတွေသတိဝိရတဲ့တမိုးရှိသောပျော်နိုင်မှုဒီချင်းနဲ့မှာမာတန်းချင်းချင်းရှုံးနေပြီပြိုလဲNem si dong nga ma khu yu Win chi bong nga yin win de ko sao pya tan nei da me ma ma pi da Win chwe si ye che ba do di ka ba ji de ma phie sha do naw sao ti lai ya da khu ka nga wa ma me si ye tei ma bo Hot de tan yong se jo dwe shi pat chi naw tha yin kun ne dong da ko chi sa ma phit che si long pya